เสียนาชินิจาမြန်မာနိုင်ငံကပြည်သူလူထုတွေဟာဘွားလုံးကြုံရေးစီးပွားရေးလုံးကြုံရေးတွေလုံးဝမရှိတော့ဘူးလို့ထောင်ကိုရီးယားနိုင်ငံမှာရောက်ရှိနေတဲ့မြန်မာလူထုတော်လိုင်းဆန္ဒပြခေါင်းဆောင်တို့ကပြောဆိုလိုက်ပါတယ်။မောင်တူးတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။တောင်ကိုရီးယားနိုင်ငံချမ်းဝမ်မြို့ကစစ်ကောင်စီစစ်ကြီးရဲ့အပတ်စဉ်ဆန္ဒပြပွဲမှာအခုလိုပြောလိုက်တာပါ။မြန်မာနိုင်ငံမှာ
ဒီနေ့မှာမဖို့နိုင်အောင်အစီအစဉ်ဆုံးအငတ်ပြတ်ဆုံးမဖို့မျိုးဆုံးအစီအစဉ်ဆုံးနိုင်ငံအဖြစ်ယနေ့အချိန်ကြီးအတ္တမခံရပြီးနိုင်ငံတကာမှာမျက်နှာမွေးဥစ္စာမွေးနဲ့အလို့သမားအကြမ်းတမ်းလို့သမားဘဝရည်နဲ့နေထိုင်နေကြတာအားလုံးကနေ့ချင်းချင်းပါတိုင်းပြည်ဟာတရားစွာတရားပေါ်ကျွေးဝါပြီးအေးစစ်လွတ်လပ်နဲ့ဟာတဲ့ဒီမိုကရေစီနေတိုင်းကျင့်ကြံအားထုတ်ပြီးတော့သွားနေတဲ့နိုင်ငံ
ဒီနေ့ကျွန်တော်တို့ရဲ့ဘာသာရေးလုံခြုံရေးဒါနာရေးလုံခြုံရေးတာရင်းနာရေးလုံခြုံမှုတွေဆိုတာဘာတစ်ခုမှမရှိတော့ပါဘူးဒါကြောင့်မို့ကျွန်တော်တို့မြန်မာနိုင်ငံသားတိုင်းနာညီကိုပေါင်းတော့ထီတော်လံရေးဟာငါတို့ရဲ့နောက်ဆုံးတော်လံရေးဖြစ်မယ်ဆိုတော့စိတ်နဲ့အောင်ပွဲကိုရရတိတိုင်ပွဲဝင်သွားကြပါလို့ကြွကြရင်းနဲ့ တောင်ကိုရီးယားနိုင်ငံဦးဆန်ချမ်းဝမ်နဲ့စိုးမျိုးတွေမှာအာဏာသိမ်းမှုဆက်ကျင်ကြောင်းတနင်္ဂနွေနေ့ဆန္ဒပြကြခြင်းကုလသမဂ္ဂဆိုင်ရာမြန်မာတမ်မကြီးဦးကျော်မိုးထွန်းကိုထောက်ခံကြောင်းလည်းပြသခဲ့ကြတာပါဦးကျော်မိုးထွန်းကိုဆက်လက်ပြီးတော့ထားရှိဖို့အတွက်ကိုမြန်မာပြည်ရဲ့စိုးကြီးစိုးမွေကောင်းမွေတွေကိုကျွန်တော်တို့ရဲ့တမ်မကြီးကလွဲလို့စစ်ကောင်စီဘက်ကကောင်တွေကအလေညာတွေပဲရမှာဒါကြောင့်ကျွန်တော်တို့ရဲ့ကိုစလေကြီးဥကျော်မိုးထွန်းဆက်လက်ခံထားရေးကိုပြပရောက်တဲ့ညီကိုတွေအားလည်းဒီလိုမျိုးအတန်တွေဝိုင်းဝန်းထွက်ပြီးတော့ထောက်ခံပေးဖို့လိုပါတယ်ပြည်တွင်းမှာရှိတဲ့နိုင်ငံသူနိုင်ငံသားတွေအားလည်းကျွန်တော်တို့အမြဲတမ်းကိုစလေဖြစ်ဖို့ဥကျော်မိုးထွန်းကိုထောက်ခံပေးဖို့ဒီနေရာနေပြီးတော့ကျွန်တော်တိုက်တွန်းလိုပါတယ်အရေးတော်ပုံမုတ်ချအောင်ကိုအောင်ရမည်အရေးတော်ပုံမုတ်ချအောင်နေပါပြီဖက်ဒရယ်ပြည်အောင်စုစနစ်ပေါ်ပေါ်ရေးဒိုးရေးဒိုးရေးဖက်ဒရယ်ပြည်အောင်စုစနစ်ပေါ်ပေါ်ရေးဒိုးရေးဒိုးရေးဘလို့ခေါမလဲဖေးဘွန်မှာတက်လာတဲ့အကြောင်းအရာလေးတခုဖတ်ရတယ်။ဘာဖတ်ရလဲဆိုတော့တခုတခုတခုဆိုပြီးဝိုင်းဖန်းတာတခုမိသွားတယ်။မိသွားတော့အဲ့ဒီတခုကမျက်နှာငယ်လေးနဲ့အမျက်နှာငယ်လေးနဲ့ဆိုတော့တော်လောက်နေတော့လူတွေအုံလာတာလူတွေအုံလာတော့လူအုပ်ကြားတွေကနေပြီးလူတယောက်ကအတန်ထွက်လာတယ်။အဲ့ဒီကောင်ကိုစစ်ကွာတဲ့အဲ့ဒီကောင်ကတလလာနောက်ကောင်လားရဲလားစစ်သားလားမသိဘူးလေအဲ့တော့သွားသွားမျက်နှာလေးညိုးနေတယ်တခွားတခါတည်းထအော်တယ်ကျွန်တော်မရှိတော့ခိုးစားတာခမရတော့တက်ရင်ကျွန်တော်တတ်ပလိုက်တယ်အဲ့ဒီရဲတဲ့စစ်သားတွေနဲ့ကျွန်တော်ကမနိုင်ပါနဲ့တဲ့ဘလောက်တောင်မှရဲတဲ့စစ်သားတွေဟာဘုံဘုံတို့နိုင်ငံမှာဟုတ်ရုပ်အညံ့ဆုံးတရားတွေထဲမှာပါနေပြီလဲဆိုတာကိုဘုံဘုံဒီနေ့ဟာနေပြောချင်တာတောင်ကိုရီးယားနိုင်ငံရောက်မြန်မာပြည်သားတွေဟာအခုလိုဆန္ဒပြပွဲတွေအပြင် PDF, NUG, CDM တွေအတွက်ရမုံငွေရှာပွဲတွေလည်းပတ်စင်ပြုလုပ်နေကြပါတယ်ခင်ဗျာကျွန်တော်မောင်တူပါ